မြောက်ကိုရီးယားကေါင်းဆောင်ကင်ဂျုံအုံကိုအမေရိကန်ကလှုပ်ချတဲ့အကြောင်းဆက်အိမ်ဖန်တီးရိုက်ကူးထားတဲ့ Hollywood ဟာသရုပ်ရှင်ဇာတ်ကားအကြောင်းလူတော်များများကပြောဆိုနေကြပါဗျ။ Online Hack လို့ခေါ်တဲ့ Internet မှာဖောက်ထွင်းပြီးအချက်အလက်တွေကိုခိုးယူနိုင်တဲ့ဒီကွန်ပျူတာကျွမ်းကျင်သူတွေကဒီရုပ်ရှင်ဇာတ်ကားကိုထုတ်လုပ်တဲ့ Sony Pictures Entertainment ကိုလည်းချိတ်ချောက်ထားပါတယ်။ the interview လိုခေါ်တဲ့ဒီရုပ်ရှင်ဆက်ကဟာပြည်ရတူမြောက်ကိုရီးယားခေါင်းဆောင်နေနဲ့ဒီဆက်ကအပေါ်ဘလို့တုံ့ပြန်မလဲဆိုတာကိုဆန်းတလိုက်တာပါ few the top bryan patton ဆိုမျိုးတော့ကနေသိပ္ပူထတာကိုတော့ကိုအောင်ကပြောပြပေးပါမယ်ရှင်သူဖုန်းနဲ့အဖေလိုပဲကင်ဂျုံအန်ကိုမြောက်ကိုရီးယားမှာကြီးမတ်တော်သူအဖြစ်နဲ့သတ်မှတ်ထားပါတယ်နိုင်ငံရဲ့အဆင့်မြင့်လွှတ်တော်ကတရားရိုင်နုံထောက်ခံမဲနဲ့သူ့ကိုခေါင်းဆောင်ဖြစ်ရွေးချယ်ခဲ့တဲ့အကြောင်းကိုလည်းမြောက်ကိုရီးယားနိုင်ငံပိုင်းသတင်းဌာနကလုပ်ခဲ့တဲ့နေ့အတွင်းတက္ကသနာကြီးညာခဲ့တာပါ ကင်ဂျောင်းအန်နာမည်အားမဲပေးရမယ့်စာရွက်ပေါ်မှာရှိနေတဲ့တခုသေးသောနာမည်လေးဖြစ်ပါရဲအခုလိုကောင်းဆောင်တယောက်အကြောင်းကိုဟာတာကာဆက်ဆောင်တဦးအနေနဲ့ဒီအင်တာဗျူးမှာထည့်သွင်းရိုက်ကူးထားတဲ့အပေါ်မြောက်ကိုရီးယားပြကစိတ်ဆိုးတော်တာတွေ့နေပါရဲဒီရုပ်ရှင်ကြောင့်စစ်ပွဲတွေဖြစ်ပွားသွားနိုင်ပြီးဒီအပေါ်တုံ့ပြန်သွားမယ်လို့မြောက်ကိုရီးယားနိုင်ငံသားရဲ့ဌာနကပြောဆိုပါရဲမြောက်ကိုရီးယားဟာသူတို့ကောင်းဆောင်ရဲ့ပုံရိပ်ကိုအထူးမြတ်ခံဘူးလို့ Dangkat Tech တို့ကမြောက်ကိုရီးယားအေးလေးလာသူပေါမော့ခကင်မြောင်းဟွန်းကပြောပါရဲ

လွန်ခဲ့တဲ့7နှစ်ကျော်ကယကုထုတ်လုပ်ခဲ့တဲ့ Team America: World Police ရုပ်ရှင်အားလည်းမြောက်ကိုရီးယားကောင်းဆောင်အောင် Kim Jong-un အចောင်းကိုယကုခဲ့တဲ့အတွက်ဒီရုပ်ရှင်ကိုမြောက်ကိုရီးယားကကန့်ကွက်ခဲ့ပါတယ်။အခုတော့ဒီလိုကန့်ကွက်တဲ့အချိန်ကြီးရှိနေရတာကနေ Sony ကုမ္ပဏီကိုအင်တာနက်ကနေဒီစင်တိုက်ခိုက်မှုတွေပြုလုပ်လာပါတယ်။ ဒါပေမဲ့အခုလိုတိုက်ခိုက်မှုဟာတို့ရောမဟုတ်ဘူးလို့မြောက်ကိုရီးယားဘက်ကငင်းမိပေမဲ့ဒီရုပ်ရှင်ထုတ်လုပ်တဲ့ Sony ကုမ္ပဏီရဲ့လျှို့ဝှက်ချက်လေးကိုခိုးယူပြီးအင်တာနက်မှာဖြန့်ခဲ့တဲ့ online hacker တွေကတကယ်လို့သာဒီအင်တာဗျူးရုပ်ရှင်ကိုဖြန့်ချင်မယ်ဆိုရင်တို့ကုမ္ပဏီရဲ့အချက်အလက်တွေကိုထပ်ပြီး online မှာဖြန့်မယ်လို့ခြိမ်းခြောက်ထားပါရတယ်။အခုနှစ်ပိုင်းအတွင်း Kim Jong Un ဟာသတင်းပတ်နဲ့ခြေပြီးလူမြင်ကွင်းကိုထွက်မလာတာ now ဦးလေးဖြစ်သူကိုအေးအေးကွတ်မြတာရီယာသူ့အာနာတီမြဲဖို့အတွက်ဂျိုးပန်းခဲ့တယ်ဆိုတာကိုညွန်ပြနေတာဖြစ်တယ်လို့ကိုရီးယားအရေးလ ీల ာတုံးတဲ့သူဗစ်တာချာကပြောပါရတယ်။ leadership transition ကောင်းဆောင်အောင်အောင်လေးလုတ်ခဲတဲ့ကာလ၃နှစ်ရှိပါပြီ။ဒါဟာတကယ်ပဲအလုံးပြီးသွားပြီလားဆိုတာကတော့မသိသေးပါဘူး။ပြည်တွင်းမှာတော့ဖြုတ်ထုတ်ဖယ်ရှားတာတွေဆက်ဖြစ်နေတုန်းပဲဆိုတဲ့အနေအထားကိုတွေ့နေရပါတယ်။နိုင်ငံတကာကပြည်ထောင်ချမ်းပေဆိုရာနဲ့ခင်းကျန်းကန်တွင်မှုတွေကိုမဖြုံတဲ့မြောက်ကိုရီးယားအနာရှင်အစိုးရဟာအခုလိုတယောလှောင်ပြောင်းထားတဲ့ကင်ဂျုံအန်းရုပ်ရှင်နဲ့ပတ်သက်ပြီးမကြေမနက်ဖြစ်နေတာပါ။ Knowing all is rally around rally ။တော့အနေနဲ့မြောက်ကိုရီးယားပေါ်ဆက်ဆံမှုနဲ့ပတ်သက်လို့လူမှုအင်အားနဲ့တုံ့ပြန်တာတွေရှိပေမဲ့အခုလိုတယောလှောင်ပြောင်းထားတဲ့ရုပ်ရှင်ပေါ်ကတော့အဲ့ဒီနည်းနဲ့တုံ့ပြန် ကဲကဲရှိပါတယ်။ဘာလို့လဲဆိုတော့ကင်းဂျုံအွန့်ရဲ့ခေါင်းဆောင်မှုအပေါ်လူတွေကတုံ့ပြန်မျိုးကထောက်လာနိုင်လို့ပါ။မြောက်ကိုရီးယားရဲ့နျူကလ িয়ার အစီအစဉ်ထိကြောရင်းနဲ့ပတ်သက်ပြီးနိုင်ငံတကာကပြောဆိုဆွေးနွေးမှုတွေနဲ့အခုအဖြစ်အရှားများဖြစ်နေချိန်မှာအခုလိုရုတ်ရှင်ထုတ်လုပ်ပြန့်ချိဖို့ရှိနေတာပြည်ပကပူဖြစ်ပွားလာနိုင်တဲ့အခြေအနေတွေဖြစ်ပါတယ်။ဒါလို့အခြေအနေအောက်မှာပဲလူအ群ကြီးချူပေါင်းမှုတွေကြောင့်မြောက်ကိုရီးယားအာနာရှင်အစိုးရအပေါ်ကုလသမဂ္ဂကလည်းဆက်ပြီးတော့ဖိအားပေးနေပါ ware ခင်ဗျာ။